ทีนี้จะนอ review ลบไปตัวเมื่อดามอ Technology Studio ก็ในวิดีโอ review ลบเลยจะลาเรสมาฟงก็ Blackjack 3 Pro Gaming Phone ผิดไปตอนนี้อยากไปบอกว่ามันจะนอ Xiaomi Gaming Phone เนาะดีกว่าจะนอ review ลบเองก็มาไม่ลบเองก็มาสินะนี่แต่แม้แต่ Technology นี่เบอร์ down สุดเลยด้วยจังมันเลยจะนอ review ลบไปเลยจะลาเลยบ่เนเน่นี่เราปิ้มกันเลยเนี่ยบ้าจังเลยจะนอ you know เลย Blackjack 3จะนอเนี่ยลบเข้าไปเลย Blackjack 3เนี่ยเลยเนเน่เลยเซ็นเนี่ยลบไปเลยอะไรပါကွာမလဲဆိုတော့ဈေးပို့ပြီးတော့ကွာတယ်ဈေးကွာတဲ့အတွက်ကြောင့်မလို့တခြားတခြားသော specs တွေလည်းကွာသွားတယ် pro ဆိုတဲ့အတွက်ကြောင့်မလို့ pro level တစ်ခုရောက်သွားတယ်ဈေးနှုန်းနည်းရော70000ကျော်လောက်ရှိနေမယ်ဘလောက်လဲဘာညာအတိအကျဈေးနှုန်းသိချင်နေဆိုတော့ကျွန်တော်တို့ဒီ Blackjack 3 Pro review unit support လုပ်ပေးထားတဲ့ဆန်နွန်ရေမွန်လမြိုင် Facebook page မှာတွေ့ပြီးကြည့်ပါဒါဆိုတော့ video လေးစာဖို့အဆင်သင့်ဖြစ်ပါပြီဆက်လိုက်ပါအားလုံးမင်္ဂလာပဲကျွန်တော်ဂျွန်ဖြစ်ပါတယ်ဒီ Blackjack 3 Pro ကိုပေါ့နော်ကျွန်တော်တို့အရင်တော့ first impression video မလုပ်ပေးခဲ့ဘူးပုံမှန်အနေထားရဆိုရင်တော့ Blackjack 3ရဲ့ first impression ပြီးတော့မှ full review ROG 2ရဲ့ first impression ပြီးတော့မှ full review ဆိုပြီးလာတာပါဒါပေမဲ့ဒီကောင်းရဲ့ first impression video လေးကအဲတုန်းကအချိန်တိုင်းတာတစ်ခုကြောင့်မတင်ပေးဖြစ်ခဲ့ဘူးပေါ့နော် full review ကြမှာအတကုံဟဲမယ်ဆိုပြီးအားခေးထားတာပါဒါပေမဲ့တကယ်လည်း full review ရောက်ရော Blackjack 3နဲ့ Blackjack 3 Pro နဲ့ကွာခြားချက်ဘာညာလောက်ပဲပြောရုံလောက်အဆင်တစ်ခုပဲရှိတယ်ပေါ့လေmaybe ကျွန်တော်ကအိမ်ထဲမှာပဲဒီဖုန်းတစ်လုံးလုံးကိုတော်တော်ညင်းညင်းငွေ့ငွေ့စမ်းသပ်လို့လည်းဖြစ်ကောင်းဖြစ်မှာပါအကယ်၍ခင်ဗျားတို့နေလည်းအိမ်ထဲမှာနေရတာအဆင်မပြေဘူးဆိုရင်ကျွန်တော်ရင်ထဲလာနေကြည့်မလားစားရပါကျွန်တော်နည်းနည်းလေးအနောက်တန်တယ်ပါလေဒါပေမဲ့ review ဘက်ကိုပြန်ပြီးတော့ဆက်မယ် so ဒီကောင်ကိုကျွန်တော်ဆက်စပ်မြင်ချင်း physical appearance ကိုစပြီးတော့ပြောမယ်ကျွန်တော်ရဲ့ပုံစံကျွန်တော်ရဲ့ type ကဗျာဖုန်းစကရင်ဆိုင်ကြီးတာအဲကျေတောင်မှသဘောကျတယ်ဆိုတဲ့ပုံစံမျိုးဒါပေမဲ့အဲ့လိုမျိုးလူတောင်မှအဲဒီကောင်းရဲ့ဒီ 7.1 inches ကြီးကိုခံစားရတာကနည်းနည်းလေးအဆင်မပြေဘူးဆိုတဲ့ပုံစံမှရှိတယ်ပေါ့ဘေးပေါင်လေးတွေအဲဒါမှမဟုတ်အပေါ်နဲ့အောက်ဒီ forehead နဲ့ချင်းကအရင်တော့ Blackjack 3နဲ့ရှင်ပူပြီးတော့ကျင်းသွားတယ်ဒါပေမဲ့ဒီကောင်းကိုကျွန်တော်ကြည့်လိုက်တိုင်းကြည့်လိုက်တိုင်းမှာ mini tablet size ဆိုတဲ့ sense ကပေါ့နော်ကျွန်တော်စီမှာအမြဲတမ်းဖြစ်နေ gaming phone လို့တော့ OK ကောင်း OK လေးမယ်ဒါပေမဲ့ကျွန်တော်နည်းနည်းလူကြားထဲမှာဒီဖုန်းယူသွားလောက်အောင်လို့တော့အဆင်သင့်ပြီးတော့မပြေပါဘူးဒီကောင်ရဲ့အလေးချိန်က252 gram ရှိတယ်သူတို့တူတူထွက်လာတဲ့သူ့ရဲ့ညီပေါ့နော် Blackjack 3ညီနေက222 gram maybe 200 gram ကျော်ကျော်ပေါ့နော်အရင်တော့အရင်နှစ်ကထွက်ထားခဲ့တဲ့ Asus ရဲ့ ROG ဖုန်းတို့က240 gram ရှိတယ်ဒါပေမဲ့ဒီကောင်ကိုင်ရတဲ့ပုံစံကဒီကောင်ထက်စာရင်ပေါ့နော်အများကြီးပူပြီးတော့ပေါ့တယ်ဆိုတဲ့ sense ပေါ့ရတယ်ဆိုတော့ဒီနေရာမှာဘာကိုပြချင်တာလဲဆိုတော့ Blackjack 3 Pro ကပုံမှန်ဖုန်းနေထက်လဲ size ကတော်တော်လေးကိုကြီးတယ်လို့ပြောလို့ရတယ်။နောက်တော့ကင်ရတဲ့အလေးချိန်အရာလည်းတိတ်ပြီးတော့အဆင်မပြေဘူးဆိုတဲ့အနေအထားမျိုးမှာရှိပြန်အောင်။နောက်တစ်ခုကတော့ဒီကောင်ရဲ့ design ။အရင်တော့ Blackjack 3 တော့ design နဲ့သူ့ရဲ့ design ကတိတ်ပြီးတော့မကွာဘူးလို့ပြောလို့ရတယ်။ပြီးတော့ဒါကတော့ဒီဘက်က Asus ROG ဖုန်းတူပေါ့နော်။ Jason Case ဒီတိုင်းရှင်းပြရတာပါ။ So သူ့ရဲ့ design ကတော်တော်လေးကိုပြူတူပြည့်တဲ့နိုင်တယ်ဆိုတဲ့ပုံစံမျိုး။ဒါကတော့ကျွန်တော်ဘက်ကအမြင်ပေါ့။ကျွန်တော်တို့ကတော့အမြင်ကွဲကောင်းကွဲနိုင်တယ်ဒါပေမဲ့ဒီကောင်ရဲ့ပုံစံဒီဇိုင်းကာလာဘာညာအနေထားအောင်မှာသဘောကျတဲ့သူတွေလည်းတပုံကြီးပါလူဖြစ်တဲ့အတွက်ကြောင့်မလို့အမြင်ကတော့မတူတော့ပါဘူးကျတော့ဒီလိုမျိုးဒီဇိုင်းကခင်ဗျားတို့အဆင်ပြေလားမပြေဘူးလားဆိုတာမျိုးလည်းအောက်က comment လေးမှာ mention လို့ရပါတယ်အမြင်မတူတဲ့အကုန်လုံးလက်ခံပါတယ်ဒါပေမဲ့ရိုင်းဆိုင်တဲ့ comment တွေအကုန်လုံးကျွန်တော်ဘက်ကနေပြီးတော့တကူးကူး action ယူမှာဖြစ်ပါတယ်ထားပါတော့လူတချို့ပေါ့နော် game ကတော့သိပ်ပြီးတော့မစုံဒါပေမဲ့ game ဆိုတဲ့ခါမှာ performance ကောင်းကောင်းလိုချင်တယ် real game မှာတော့မဟုတ်ဘူးအဲ့တော့ဖုန်းတစ်လုံးကိုပေါ့နော်သူတို့အနေနဲ့ကလုံးဝ daily travel နေနဲ့ကောင်းကောင်းလေးအသုံးချခြင်းသေးတယ်။အဲ့ဆိုရင်အဲ့လိုလူတွေဒီဖုန်းကအဆင်ပြေလား။အဲကျွန်တော်မြင်နေပြောရမယ်ဆိုရင်တော့ဒီဗီဒီယိုက full view တော့မှန်နေပါဒါပေမဲ့ကျွန်တော်ရဲ့အမြင်တွေတော်တော်များများပါသွားလိမ့်မယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီကောင်ပေါ်ကို full review ဆိုတာမျိုးကြီးထက်ကျွန်တော်ရဲ့ opinion တချို့သွားချင်တာပါ။ဆိုတော့ကျွန်တော်ပြန်ပြီးတော့ဆက်မယ်။ဒီကောင်မှာသုံးမိတဲ့ screen size အကျယ်က 7.1 inches super AMOLED panel display ကိုသုံးမိထားတယ်။ပြီးတော့1080p+ display လာမှာပေါ့ 144p+ ပါ။so ဒီကောင်ရဲ့ display အရည်အသွေး super amoled panel ကလည်းနည်းနည်းရ super amoled panel မဟုတ်ပါဘူးတကယ်ကိုအရည်အသွေးကောင်းတဲ့ super amoled panel သုံးမိထားတာပါအဲ့တော့ daily travel နေနဲ့ media consumption ရကြည့်မယ်ဆိုရင်လည်း OK တယ်တိကျအဲ့တော့နှိမ့်ချက်နေနဲ့ကြတော့ဒီကောင်ရဲ့ speaker အဲ့သူ့ရဲ့ speaker ကပေါ့နော်ကျွန်တော်ဒီဘက်ဘေးက Asus ROG phone နဲ့ရှင်ပြီးလို့စမ်းဘူးလေ speaker အတန်အတွက်က Asus ROG phone လောက်မဆိုတော့နည်းနည်းလေးတိုးတယ်လို့ပြောလို့ရတယ်ဒါပေမဲ့ဘာဖြစ်ဖြစ်ဒီကောင်ရဲ့အတန်ကROG phone တွေဆိုင်အများကြီးပို့ပြီး surrounding ဖြစ်တယ်ပြီးတော့ deep bass tone အတန်လေးတွေအသေးစိတ်ကစားလိုက်ပြီးတော့ထွက်ပြနေတယ်အ
ไอ้ฉิมา LG Phone ตัวนั้นไล่ไปดูมาทับไปไหนทีเนี้ยมา Blackshot 3เนี่ยไม่ใช่มุสระ Blackshot 3ก็เนเน่เลยลูนี่ดีอ่ะป่ะเนาะอดิก็รอดีไฮเอนด์หน้ากองชินจินน่ะป่ะชอบาไปเปียว Blackshot 3ตัวอ่ะสปีกเกอร์ไปมาแล้วกองเลยเออ2ชั้นยัดออกไปนาวรูปว่าแคมราไปแคมราไปก็เลยไม่ใช่ไม่ผิดอี้จี้อ่ะผิดแล้วจังเราเทไปแล้วซินดาเลยเกมมิ่งโฟมไม่ผิดบาไปผิดแคมราไปก็เลยลูเลยป่ะเลยดีลีทไดรเวอร์ตัวไม่ตัวด้วยเออแคมราไปเนี่ยจังเยยๆอามาคันไหนน่ะBlackshot 3ဒါမှမဟုတ် LG Phone 2ကျွန်တော်လက်ရှိစမ်းသပ်ဖြစ်ခဲ့တဲ့ gaming phone တွေအားလုံးထဲမှာဒီကောင်ရဲ့ကင်မရာကအကောင်းဆုံးပဲလို့ပြောလို့ရတယ်။ဟိုဘက်က Redmi 5G ရတော့လာအောင်မယ်ပေါ့လေ။ဒါပေမဲ့ Redmi 5G လာမယ်ဆိုလဲအခုရဲ့ကင်မရာကဘယ်လောက်ထိပဲကောင်းကောင်းဒီကောင်နဲ့ level နဲ့ရှင်ပြီးတော့ရိုက်လို့ရပါတယ်။ဆိုတော့ကင်မရာဘိုင်းကလည်းကောင်းသွားပြီ။အဲ့တော့ငါတို့ကတော့ game သိမဆော်ဘူးဟဲ့ daily driver နဲ့အသုံးပြုလို့အဆင်ပြေလား။လာပြီးတော့မေးမယ်ဆိုရင်အဆင်မပြေစားအကြောင်းလုံးဝတကောမှမရှိဘူး။ဒါပေမဲ့recommend ပေးနိုင်လားဆိုတော့ recommend ပေးဖို့ကနည်းနည်းလေးခက်ပါတယ်။ဘာကြောင့်လဲဆိုတော့ဒီကောင်ကိုကျွန်တော်တို့တလနီးပါတိကျချာသုံးပြီးတဲ့အခါမှာပေါ့လေ။ဖုန်းကအမြင်တဲ့ဒီလိုမျိုး horizontal သုံးရတဲ့အချိန်ကတော်တော်လေးများခဲ့တယ်ပေါ့။ဘာကြောင့်လဲဆိုတော့ဒီလိုမျိုးထောင်ပြီးတော့သုံးရတဲ့အခါမှာအဆင်မပြေရတယ်များတယ်။ဘာလို့အဆင်မပြေရလဲဆိုတော့ power key ကလည်းတော်တော်လေးအပေါ်ကိုတက်တယ်။ volume rocker ကလည်းအပေါ်မှာရှိတယ်။အဲ့တော့ကင်ရတဲ့အနေထားလုံးဝအဆင်မပြေပါဘူး။အဲ့တော့ဒီလိုမျိုးသုံးတယ်ပေါ့။ဒီလိုမျိုးသုံးလို့အဆင်ပြေသားလို့မေးပြန်နော်။ဖုန်းကကျွန်တော်တို့ထင်တာတည်းပို့ပြီးတော့လေးညံမျိုးတွေ့ရတယ်။ဂိမ်းကစားရတာမှာကျွန်တော်ကဒီလိုမျိုးပုံစံကစားတယ်။အဲ့တော့အောက်ကထုတ်ထားတဲ့လက်ကလက်ကလည်းနှစ်ချောင်းပဲရှိတယ်။ကျုပ်ကြာလာတဲ့အခါမှာပုံမှန်ထက်ပို့ပြီးတော့လေးလာဆိုတဲ့ feel ရတယ်။ဒါကတော့ဖုန်းလေးတာကငါတို့အတွက်အဆင်ပြေတယ်။ဖုန်းစက်ခွေဆိုင်ကြီးတာဘာညာ heavy ဖြစ်တာငါတို့အတွက် mic ပါတယ်ဆိုတဲ့သူတွေကတော့အဆင်ပြေတယ်ပေါ့။ဒါပေမဲ့ကျွန်တော်တို့ကတော့လုံးဝအဆင်မပြေဘူး။ကျွန်တော်ကကျတော့เกมเนาะ sorry real game มาไม่ถูกเออไอ้หลูหลูเดียวเนี่ยเนี่ยคันษาพี่တော့ပြောတယ်ဗောလေကျွန်တော်ရေဘူးကနေနဲ့တတ်မှတ်မယ်ဆိုရင်ကျွန်တော်ပထမရွေးတင်တဲ့ချက်3ချက်ပြောသွားတယ်မရွေးတင်တဲ့ချက်အခုတစ်ချက်ပြောပြီးသွားပြီနောက်တစ်ချက်ကကြတော့ဒါလည်းကျွန်တော်ရဲ့ personal feeling ဗောလေခင်ဗျားတို့တော့အဆင်ပြေကောင်းပြီပါလိမ့်မယ်နောက်တစ်ချက်ကဒီကောင်ရဲ့ design ပြူးပြူးပြည့်တဲ့နိုင်တဲ့အတွက်ကြောင့်မို့လို့ပါအမဲရောက် color ဆိုရင်တော့ပုံမှန်ထက်တော့ပူပြီးတော့အဆင်ပြေကောင်းပြီပါလိမ့်မယ်ဒါပဲဖြစ်ဖြစ်ကျွန်တော်လူလူမျိုးဗျာလူရတဲ့ဘာညာသွားမယ်ဆိုရင်ကိုယ့်ရဲ့ phone gaming styleအဓိကတော့ကလေးရမဆန်ညူပေါ့လူကြိုက်သွားမယ်ဆိုရင်နည်းနည်းဟိတ်ဟန်နဲ့ပုံမှန်ရိုးရှင်းနေဆိုတဲ့ပုံစံဒီဇိုင်းလေးပဲပိုင်ရှင်နေပေါ့အဲ့လိုလူမျိုးတွေဆိုရင်တော့ဒီကောင်အဆင်မပြေဘူးနောက်ဆုံးဘယ်တော့ဒီလက်ခံပေးလို့ရလဲဆိုရင် Nubia Play 5G ကို OK တယ်အဲ့လိုပုံဒီဇိုင်းဆိုရင်လည်းလူကြိုက်ရယူသွားလို့ရသေးတယ်အော်ဒီကောင်ရဲ့ LG Phone 2ဆိုရင်လည်းအဆင်ပြေတယ်ဘာကြောင့်လဲဆိုတော့ကျွန်တော်ကာဗာတွေပဲတတ်ထားမယ်ပြီးတော့ဒီကောင်ရဲ့ link တွေ logo လည်းဖြောက်ထားမယ်ပေါ့လေအဲ့ဆိုရင်ဒီဇိုင်းမှန် OK တယ်ပေါ့လေညမဒီကောင်ရဲ့ဒီဇိုင်းကတော့လူကြတဲ့ပညာယူသွားမယ်ဆိုရင်ကျွန်တော်နေနေနည်းနည်းလေးရှက်တယ်လို့ဘယ်လိုပြောရမလဲလူကြီးစံရင်လည်းဆိုတော့နည်းနည်းလေးတိုင်ပတ်တယ်ပေါ့အဲ့ဒါပါပဲဒါတော့ကျွန်တော်ရဲ့ personal feeling လေးနည်းနည်းလေးယောသွားတယ်ပေါ့လေကျွန်တော်ကိုယ်တိုင်က game ကတော့အလောက်မဆုံးဘူး daily driver နဲ့ဒီဖုန်းကိုသုံးတဲ့အခါမှာဘယ်လိုမျိုးခံစားရလဲဆိုတာမျိုးလေး sharing လုပ်ပေးသွားတာပါကျွန်တော်တော့အဆင်မပြေဘူး sacrifice ကျေတာတွေအဲဖုန်းက wire နဲ့ usage သုံးလို့လုံးဝအဆင်မပြေတာဗျာညာဘုံဒီကောင်ကဒီဇိုင်းအဆင်မပြေတာတွေအဲဖုန်းကနည်းနည်းလေးလေးနေရာပိုင်းရတဲ့အဆင်မပြေဘူးဆိုပေမဲ့လို့ခင်ဗျားတို့တော့အဆင်ပြေကောင်းပြနေပါတယ်။အဲ့တော့လူနေရာကတော့ကွဲနိုင်တယ်ဗောလေ။နောက်တစ်ခုကတော့နောက်ထပ်လူတစ်မျိုးပေါ့နော်။ဂိမ်းကြီးပဲအတက်ကုန်ဆုံးမယ်။ဒီဖုန်းကိုဝယ်တင်တာ။ဒါလည်းကောင်းတဲ့ချက်နဲ့ဆိုးတဲ့ချက်ရှိတယ်။အဲ mostly ပေါ့နော် 80% လောက်ကတော့ဝယ်တင်တယ်။ဘာကြောင့်လဲဆိုတော့ဒီကောင်မှလုတ်ပြီးထားတဲ့ဒီအထဲမှာဆိုရင် copper tube အလယ်မှာပေါ့နော် copper tube cooling system ပါလာတယ်။တစ်ချက်။အဲ့နောက်နှစ်ချက်ကျတော့ဖုန်းကိုအတက်ကုန်မထူသွားအောင်လို့ဘက်ထရီကို2 side battery လုတ်ပေးထားတယ်။ပြောချင်တဲ့သဘောကအရင်က LG Phone 2မှာဆိုရင်ပုံမှန် battery ပြားတပြားတည်းပုံမှန် phone တွေလိုပေါ့နော် battery ပြားတပြားတည်းပါပေမဲ့လို့ဒီကောင်ကနှစ်ချမ်းခွဲထားတယ်။အဲ့လိုမျိုးဆိုလို့ရနေတာပါ။ capacity အနေနဲ့ဆိုတော့နှစ်ခုလုံးပေါင်း 9000 mAh ပါလာတယ်။ battery ကဘယ်လောက်ထိခံတာလဲ။ကျွန်တော်ခုနကပြောသလိုပေါ့နော်တကယ် real game မှာပုံစံမျိုးအမြင်နဲ့ game ဆော့မယ်ဆိုတဲ့ဒုတိယပုံစံမျိုးကျွန်တော်ဖြတ်တန်းခဲ့တယ်။အဲ့ဒီအချိန်မှာ2နာရီ 40% လောက်ကုန်သွားတယ်။100% နေပြီး 63% တကယ်ကိုကုန်တာပါလေ။ဒါမှထားလိုက်ပါတော့ 40%. So နာယူ 40% 4နာရီလောက်ကြာတဲ့အချိန်မှာဒီကောင် 70% ကျွတ်ကျော်ထားပါတော့ 80% လောက်ကုန်သွားတယ်ဆိုတော့ဒီကောင်ပုံမှာကျွန်တော် game ကစားမယ် PUBG ကြီးပဲဇက်တိုက်ပြစ်မယ်ဆိုရင်4 5 6နာရီလောက်တော့ကောင်းကောင်း AC ခံတယ်ဒါကကျွန်တော်နေနေပေါ့နော် setting ကိုအမြင်ဆုံးထားတယ် graphic ကိုလည်းအမြင်ဆုံးထားပြီးဆော့တာပါ performance ကတော့အားရဖို့ကောင်းတယ်ဒါပေမဲ့ဒါကတော့ real gamer တွေအတွက်ပေါ့နော်ပုံမှန်ကျွန်တော်တို့ပုံမှန်လူတယောက်လိုမျိုးကျွန်တော်ခုနကပြောခဲ့တဲ့ daily driver ပုံမှန်တိုင်း AC ပဲသုံးမယ်ဆိုတဲ့သူတွေအတွက်ကတော့ဒီထက်ပိုလို့ခံတော့ပါတယ်အားသွင်းတဲ့ charging speed အနေနဲ့ဆိုရင်ဒီကောင်မှာအမြင်ဆုံးလက်ခံနေတာ 65W လက်ခံတယ်။ဆိုတော့ 65W နဲ့တွဲမယ်ဆိုရင်ဒီကောင်က 20 minutes နဲ့ 70% ရောက်တယ်။ဒီဘက်က ASUS ရဲ့
เอาจีฟงเนี่ยชิมไปส่วนน้อตัดตรงนี้ก็ทำไม่บ่อยที่ก่อนนะ7นาทีมาเบกับอาจารย์รู้ยังนี่มันไม่ติวไอ้เช่นมาเบรชที่พี่ว่า 70% ยาวเลย 100% อพยพที่ยาวไปส่วนปลาหม้อติวิโรมันจะเบา 45% อะไรเราควรจะไม่จ่ายเลยบ่ถ้าบ่รู้ที่ก่อนยี่เกมมีมาอย่างสบายๆเปล่าไหมเกมมีเนี่ยส่วนที่ก่อนมาตัวมีทาร์กเวอร์คอนสแตนต์เป็น85 processor ตัวมีทาร์กแล้ว 90s refresh rate ป่าละเลยแต่เกมมีเนี่ยน้องมาใส่หมดเลยทำไมเปลี่ยนละไอ้พี่รู้ 270 type assembly rate ป่ะကျွန်တော်ဖုန်းသုံးရတဲ့အခါမှာအရင်ကပို့ပြီးတော့မြန်လာပြီးတော့ပြောလို့ရတယ်။ gaming phone တစ်လုံးဖြစ်တဲ့အတွက်ကြောင့်မလို့ 120Hz refresh rate ပါတဲ့နေလို့ကျွန်တော်နေနဲ့မထင်ဘူး။လက်တော်သုံးရတာလို့လည်းအဆင်ပြေပါတယ်။ So နောက်တစ်ခုကဒီကောင်အပေါ်မှာပေါ့နော်။ကျွန်တော်တို့ pop up အနေနဲ့တက်လာတဲ့အဲ့ဒါကိုဘယ်လိုခေါ်မလဲ။ motorized pop up air trigger ခလုတ်လေးပေါ့နော်။ဒါပေါ်တော့မြန်မာခေါ်ရခလုတ်။ So ဒီကောင်ရဲ့ပုံစံကနှိမ့်ကျက်သလောက်အတန်လေးတော့ထွက်တယ်ပေါ့လေ။တခြားဖုန်းတွေထက် physical အရပုံပြီးတော့ဆွဲဆောင်မှုရှိဆိုတဲ့ပုံစံမျိုးဒါကိုတချို့ကြတော့သဘောကျကောင်းကြလိမ့်မယ်တချို့ကြတော့သဘောမကျကောင်းမကျနိုင်ပါဘူးကျွန်တော်ရဲ့ personal feeling ရပြောရမယ်ဆိုရင်တော့ခလုတ်ကတော့ကောင်းတယ်ဒါပေမဲ့ AKB ဒီခလုတ်ပြတ်သွားမယ်ဆိုရင်ဘယ်လိုလုပ်မလဲဒီကောင်ပေါ်တော့ဒါတော့ကျွန်တော်တစ်ခေါက်ကြုံလိုက်ရတာပါလဲဆိုတော့ဒီကောင်ရဲ့ပုံစံက auto 10 minute နေပြန်ပြီးတော့ပိတ်လို့ရတဲ့ features တွေရှိတယ်ဒါရှိရပေါ့နော်ဒီကောင်ရဲ့ phone မှာပါလာတာအဲ့တော့ပြန်ပြီးတော့ပိတ်မယ်ဆိုပြီးကျွန်တော်ထားတာပြီးတော့ကျွန်တော်ရဲ့ phone power off တော့အဲ့ဒီချိန်မှာဒီကောင်ကအလုံးဝအလုံးမလုပ်တော့ဘူးအပြင်ကဒီ cloud တိုင်းပဲထွက်နေအဲ့အလုံးတစ်ခေါက်တော့ကြုံမှုတယ်ပေါ့လေဒါပေမဲ့အရင်ကြီး action UI လောက်တွေအထိတော့မပြင်းထန်ဘူးပေါ့အရင်တော့ brush 3ထက်စာရင်တော့ဒီကောင်ကိုကျွန်တော်အနေနဲ့အများကြီးပို့ပြီးတော့သဘောကျပါတယ် cloud လေးပါလာတာမပါတဲ့စာရင်တော့အများကြီးပို့ပြီးတော့ကောင်းပါတယ်ရုပ်ထွက်ပိုင်းနဲ့ speaker ပိုင်းနေနေကတော့ကျွန်တော်အစားပြောပြပေးခဲ့တဲ့အတိုင်းလုံးဝစိုးရိမ်တာမရှိဘူး gaming phone လုံးအတွက်ကအဓိကအတက်ကအဲ့ရပဲလို့မြင်တယ်အဲ့ဒီချိန်မှာ brush 3 pro ကောင်းကောင်း handle လုပ်နိုင်တယ်သဘောကျတယ်အေးဟိပိုင်းကျွန်တော်ပုံမှန် 4 versus 4ကို setting အမြင်ဆုံးထားပြီးဆိုရင်တော့မှဒီကောင်းရဲ့ device ကနည်းနည်းလေးပူလာတယ်နွေးလာဆိုရယ် sense လို့ရတယ်အဲ့ဒီချိန်မှာ9နဲ့ချီပြီးဆိုရမယ်ဆိုရင်ကျွန်တော်နည်းနည်းလေးလက်မှာချွေးပေတယ်ဆိုရယ် sense ပြီးတော့ရလာတယ်နည်းနည်းလေးချွေးကြီးကြီးဖြစ်လာတယ်ပေါ့ဟိုလိုမျိုးချွေးကြီးထွက်လာပြီးတော့မဟုတ်ဘူးချွေးကြီးဖြစ်လာဆိုရယ် sense လို့ရတယ်ဒီကောင်းရဲ့cooling system ကကောင်းအလုပ်လုပ်တယ်လို့ပြောလို့ရပြီမဲ့လို့ပူလာတော့ပူနေလို့ပါပဲ maybe i don't want ရာသီဥတုနည်းနည်းလေးပူနိုင်မျိုးကြောင့်လည်းဖြစ်ကောင်းဖြစ်မှာပေါ့လေအခုလိုမျိုးမိုးကလည်းမရွာပါဘူးအဲ့တော့ဘယ်လောက်ပဲ cooling system ပါပါကျောင်းနေနေဒီကောင်းကိုမပူဘူးလို့တော့တတ်တမတ်တည်းပြောလို့မရဘူးပေါ့ပူတော့လည်းပူပါတယ်နောက်ထပ်သဘောကျဖို့ကောင်းတဲ့အချက်ချက်ကဘာလဲဆိုတော့ game ဆိုနေနေအားကုန်သွားမယ်ဆိုရင်အားမပြတ်လက်သွားအောင်တို့အနောက်မှာ magnetic charger ထိုးလို့ရတယ်ပေါ့လေပေါ့ထပ်ပြီးတော့ပါတယ်ဒါပေမဲ့extra နေနဲ့ထပ်ပြီးတော့ဝေးရမှာပေါ့လေအဲ့ဒီကွာတော့တိုင်ပတ်တယ်ကျွန်တော်မြန်မာနိုင်ငံမှာကပတ်စံရှိရဆိုရင်တော့အဲ့ magnetic charger ကိုမယမကလိုက်ပြီးတော့ရှာမယ်အခြေအနေမျိုးမှာရှိပါတယ်ဆိုင်နေကတင်သွင်းပေးမယ်ဆိုရင်တော့အတိုင်းထက်အလုံးကောင်းတယ်ပေါ့လေအပေါ်မှာ 2.5mm နဲ့ချက်ပေါ်တစ်ခုထပ်ပြီးတော့ပါလာတယ်ပါလာတာကမဆိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့လို့ game ပြောလို့ရှိရင်မှာနေချက်ကြီးတကားကနဲ့တက်ရတာတော့တိတ်ပြီးတော့အဆင်မပြေဘူးပေါ့လေဒါပေမဲ့အဆင်ပြေတဲ့သူတွေကလည်းကျွန်တော်မြန်မာနိုင်ငံမှာရှိပါတယ်ဆိုမဆိုးပါဘူး gaming အတွက်ကိုတော်တော်လေးအထက်ကိုလုတ်ပြီးနေတာကိုတွေ့ရတယ်ကျွန်တော်ခုနကပြောခဲ့တဲ့လူနှမျိုးရှင်နေပေါ့လေ gaming ကြီးပဲတည်တဲ့တုံးပါလားဒါမှမဟုတ် daily revenue မှာတုံးမယ် game ကိုလည်းပုံမှန်အနေထားလောက်ပဲဆော့မှလားဆိုရလူနှမျိုးကွက်မယ်အဲ့ဒါဆိုရင် gaming အတွက်ဆိုရင်တော့ကျွန်တော်အစတော့ပြောခဲ့သလိုမျိုးပဲ 80% လောက်ကောင်းကောင်းဖြည့်ဆည်းပေးနေတယ် 20% လောက်မဖြည့်ဆည်းပေးနေတာကကျွန်တော်ပြောခဲ့တဲ့ဒီနည်းနည်းလေးပူလာတာတို့ဒီကောင်းရဲ့ cloud ကနည်းနည်းလေး lag နိုင်တာတို့ latency ကတော့မမီဘူးစိတ်ချလို့ရတယ်အဲ့လောက်ပါပဲ so brush it through bro.ကျွန်တော်ဘက်ကနေဘယ်လိုမြင်လဲဆိုတော့အခုလက်ရှိအားလုံးမြင်တွေ့ကြရတဲ့ပြပြပေးခဲ့တာဗောလေ lock screen feature အနေနဲ့ဆိုရင်တော့ဒီကောင်မှာကဟဲ့ fingerprint and an display fingerprint scanner ပါလာတယ်ကျွန်တော်တို့ပုံမှန်ဖုန်းအနေနဲ့ဒီစီးလုံးဒီလိုမှာရှိတဲ့ smartphone နဲ့ရှင်းမယ်ဆိုရင်တော့နှီးတယ်လို့ပြောလို့ရပြီမယ်လို့ gaming phone မှာဒီကောင်မြင်တယ်ဆိုတော့အဆင့်တစ်ခုလည်းထည့်ပေးလိုက်လို့ရပါတယ်တကယ်လို့မြင်တယ် face scan လို့ဘာညာလဲပုံမှန်မြင်တယ်ဆိုရင်အမြင်လုံးတိုင်းပဲအရှိကအခုဒီထွက်နေလို့ပေါ့နော် maybe နောက်တစ်မိနစ်လောက်ကြာရင်တော့ပိတ်ကောင်းပိတ်သွားမှာပေါ့ဒီကောင်မှာ auto pay တဲ့ feature ပါပါတယ် so camera ဘိုင်းကတော့ကျွန်တော်နေ specification နဲ့မြည်ချင်တော့ specification ကြည့်ချင်တယ်ဆိုကျွန်တော်ရဲ့ video နောက်ဆုံးမှာအမြင်နဲ့ဖော်ပြပေးပါတယ်ကျွန်တော်ပုံလေးပဲချက်လို့ကြည့်ကြတော့ကြိုင်ပုံလေးချက်လောက်ပုံလေးလည်းကြည့်ပြီးသားပြီဆိုတော့ဒီကောင်ရဲ့ camera capability ကဘယ်လောက်ထိမိုက်တယ်ကောင်းတယ်ဆိုရမျိုးအားလုံးပဲမြင်မိသားဖြစ်လာပြီပေါ့နော်မကောင်းတဲ့နေရာမျိုးလည်းရှိကောင်းရှိလိမ့်မယ်ဒါပေမဲ့ gaming အနေထားရကျွန်တော်တို့ဘက်ကနေကြည့်ရမယ်ဆိုတော့နံပါတ်1လို့သတ်မှတ်ပေးလို့ရပါတယ် short flash to view တကယ်ကိုစမ်းရတဲ့အထဲမှာပေါ့နော်ကောင်းတယ်ဆိုရဲအဲ okay ဒီကောင်ရဲ့ဘယ်လိုပြောမလဲ motorized pop up
ประเด็นเรื่องอะไรเท่ากันมาเลยถ้าบอกว่าตัวเลขของไม่ได้ช่วยฟังได้หรอกแต่แม้ recommend ปีบาสุวินอเนเนลีประโยชน์เลยอินเดเนที่ตรงชาติตรงพี่อะไรเดฟไฟสตักูเลยวันนี้บอกเลยเกมมิ่งฟังสุรามิวถ้าเรามาเกมมิ่งเดฟไฟสูบอยู่ในปูดมาเลยมันดีกว่าไม่เซ็กเมนต์เซ็กตัวเลขเจริญตัวจำมันลุถ้ามัวเฮฟี่พี่ตัวตัวจำมันลุชอบใช่ที่ฟังก้าวนะก้าวเลยใช่ละใช่โอเคไอ้บอกไม่ใช่ผู้สูงเรียนตัวเรียนเลยจนรู้ดีป่าวเงินจีมาเลยมีอะไรชี้แนะเนี่ยบอกเลย daily travel เนี่ยต้องมุ่งเดินตัวเลี้ยงกูเส้นสายส่งพี่ยาคักเฮเดอร์ด้วยสมาร์ทโฟนตลอดหมดเนาะจนเราคุณอาพี่ก็เลยลุ้นมีพี่มีรู้ใช่ไหมเกมเองเราบอกเกมมาเรียกเกมมาเกมมาเกมที่เป็นสูงเรียนตัวเรียนก็ดีกว่าอยู่เฉยๆในเส้นนี้มาไปจนรู้จนเรายี่นว่า Nubia Play 5 อยู่ช่วยแค่เติมอยู่ทั้งหมดไอ้สุดที่เอาจีฟงดูช่วยแค่เติมอยู่เกมงานเราจะวิ่งมาส่งงานเรา daily life มาอัศนีพี่นายล่ะที่เขาไม่ specification เนี่ยเกมดูใกล้จีเมสโซย์ daily life มา specification เนี่ยมีเป็นเมลูต้องรู้อัศนีมาพี่บูสุดเลยอาจจะได้โชคดีเดียวกันเนาะและที่กายอะไรลงว่า convenience มาพี่เนี่ย inconvenience สุดเลยในทางมีมาพี่เนี่ยชอบถ้าเราจนเนี่ย pressure three ปลุกูแต่แพ้จะจบตลาดนี้ปะต้องมีแค่ได้ experience เลยพี่ป่ะดีฟงก็ต้องรู้ยาวรู้ปนจนเราง่ายไปก็ได้เซนต์นู้นแม่มูลมีอะไรตะเกียบจุดที่มาเลยตัวพี่เนี่ยไปดีวิวเลยที่มาไม่ได้คุ้มชอบอะไรจนเราเข้ามาเรื่องเฮาส์ป่ะ